ကျေးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖေယနေ့ညသာသနာတော်နှစ်2569နှစ်ဩဇာတက္ကရ1385ခုနှစ်တပေါင်းလာပြည့်ကျော်2ရက်2024ခုနှစ်မတ်လ26ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသော18ရက်3လ2024တနင်္ဂနွေနေ့ည7:45မိနစ်တွင်ဂွယ်လွန်နေဆရောက်သွားခဲ့ပြီဖြစ်သောတိရိပြန်ကြီးဦးသိန်းညောင်အားရေစွ၍ဇနီးဒေါ်ကျင်ခိုင်အမကြီးဒေါ်တင်မြင့်မိသားစုတို့မှဆင်ရင်ကျင့်ပပြုလို့အတော်အွန်လိုင်းဓမ္မသမင်းနဲ့ဆက်လင်၍ကြည်တော်ရှင်ဘာမောက်ခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါရန်ဖျားတွေ့တော်ကျေတော်ဆုံးဥခ၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာတော်သုံးရ65ခုနှစ်တပေါင်းလာပြီကျော်နေရ2024ခုနှစ်မလ26ရက်အင်္ဂါနေ့၌တိရိပြန်ကြီးသာသနာတော်ကကြီးဦးသိန်းညောအားရည်စု၍တော်ကျင်ခိုင်အမကြီးတော်တင်မြင့်မိသားစုတို့ကစင်ကြပါပြုလို့အပ်သည်ဓမ္မဒါနတရားအမှုပွဲ၌အွန်လိုင်းမှာဟောကြားတော်မြတ်ဗုဒ္ဓဤဓမ္မကုန်ဤမြတ်အကြောင်းတရားဒေသနာတော်ဘုရားဟောကြားတဲ့တရားဓမ္မရဲ့ကိုကြီးများကိုမတားနိုင်ကြရအောင်ဘုရားဟောကြားမြတ်တရားဘုရားအတိညာမြတ်တရားဓမ္မနဲ့ပတ်သက်ပြီးတော့နှမျိုးခွဲပြီးတော့မတားရမှာဖြစ်တယ်တရားကုန်တော့6ပါးဆိုပြီးတော့ထို့တို့သုတ်တန်မှာမြတ်စွာဘုရားဟောကြားတဲ့တရားဓမ္မရဲ့ဂုံဤချင်း6မျိုးဂုံဤချင်း6မျိုးဆိုတာစံဆောင်ပေးနိုင်တဲ့အရေးအသွေး6မျိုးတရားကုံတော့6ပါးအဲ့ဒီတရားကုံတော့6ပါးအပြင်မြတ်စွာဘုရားဟောတဲ့ဓမ္မရဲ့ဂုံဤတွေကမြောက်ပြစွာရှိတယ်သုတ်တန်လိုက်ဟောတာတာလည်းရှိတယ်ချုပ်ငုံပြီးတော့ပြောတာလည်းရှိတယ်အဲ့ဒီတရားကုံတော့6ပါးဆိုတာကအလုံးချုပ်ငုံပြီးတော့သုံးသပ်ပြီးတော့ပြောတာလေဘုရားကုံတော့9ပါးတရားကုံတော့6ပါးသံဃာကုံတော့9ပါးဆိုပြီးတော့တစ်စက်ကသုံးတို့ပါတို့တချို့သုံးတွေပါဟောကြတာဖြစ်တယ်ပေါ့တို့တော့တရားကုံတော့6ပါးဆိုတော့အဲ့ဒီတရားကုံတော်ရဲ့6ပါးပဲရှိတယ်တခြားမရှိတော့ဘူးလို့ဒီလိုဆိုလို့တာမဟုတ်ဘူးနော်အဲ့မှာယေရှုအပြာဟောတဲ့တရားကဒီလိုတရားမျိုးဖြစ်တယ်ဆိုတာကိုသိရှိအောင်ဟောတဲ့တရားရဲ့အရင်ချင်းကုံ6မျိုးကိုအဲ့တော့တတ်မှာပေါ်ပြဖြစ်တယ်အဲ့တော့အနှစ်ချုပ်ပြောရမယ်ဆိုရင်ဓမ္မကုံဤဓမ္မကုံဤဆိုတဲ့နေရာမှာတရားဓမ္မကိုနှမျိုးခွဲပြီးတော့မှတ်ရမယ်ပထမကပฏิဝိဒ္ဓဓမ္မပฏิဝိဒ္ဓဆိုတာထိုးတွင်၍သိအပ်သောတရားနော်ထိုးတွင်၍သိအပ်သောတရားမြတ်စွာဘုရားထိုးတွင်ပြီးတော့သိတဲ့တရားအဲ့ဒီတရားရဲ့ကုံဤကတစ်မျိုးနောက်တစ်ခုကတိတိတာဓမ္မတတဝရိအကျိုးအတွက်ဟောပြောအပ်တဲ့တရားကတစ်မျိုးနော်ဓမ္မနှမျိုးပฏิဝိဒ္ဓဓမ္မထိုးတွင်သိအပ်တဲ့တရားတိတိတာဓမ္မတတဝရိသိစေဖို့ဟောပြောဆုံးပါအပ်တဲ့တရားလို့အချင်းညုတ်နှမျိုးခွဲကြပြီးမှတ်တဲ့အဲ့ဒီတရားနဲ့ပတ်သက်ပြီးတော့ယေရှုဘုရားရဲ့အတိညာညာတော့နှမျိုးကိုဓမ္မစက္ကလို့ခေါ်တယ်။ဒ
ဓမ္မစကားဆိုတာနော်ဒေသနာပฏิဒီပฏิဝေဒညာရဲ့ဒေသနာညာရဲ့ဒီနှစ်ခုကိုဓမ္မစကားလို့ခေါ်တယ်ပฏิဝေဒညာဆိုတာမြတ်စွာဘုရားတရားကိုရှုစွာထုတ်ရေးသိတယ်ဒါတစ်ခုကိုကိုယ်တိုင်းအရင်သိတယ်သိပြီးတော့မှဒေသနာဓမ္မဆိုတာဒေသနာညံဆိုတာဟောပြောတဲ့အသိညာပฏิဝေဒညံဆိုတာထိုးရွေးသိရတဲ့တရားကိုသိတဲ့ညံဒေသနာညံဆိုတာဟောပြောတဲ့ညံအဲ့ဒီညံနှမျိုးကိုပဲဓမ္မစကားလို့ပြောတာဓမ္မစကားတရားဆိုတာအဲ့ဒီညံနှမျိုးအရာမြတ်စွာဘုရားတရားရည်အကျိုးသိပေါ်တာပဲဖြစ်တယ်အဲ့တော့ပထမကိုယ်ကိုယ်တိုင်သိတယ်ဒုတိယသိများကိုသိအောင်ဟောပေးတယ်လောကကြီးမှာသာသနာပြုတယ်ဆိုတာလေအဲ့ဒီအိဗေပဲပထမကိုယ်ကိုယ်တိုင်သိရမယ်ဒုတိယသူများကိုသိအောင်တဆင်ဟောပြောပေးရမယ်ဒီနှစ်ခုပဲနော်ကိုယ်သိယုံနဲ့မပြီးသေးဘူးသူများသိအောင်လည်းဟောပြောပေးရမယ်ဒါမှလောကကြီးကပြတ်ပွားနိုင်တယ်တုတ်တက်လာနိုင်တယ်အဲ့တော့မြတ်စွာဘုရားရဲ့အဓိကညံ့တော်ကြီးနှစ်ခုလို့မှတ်တာပေါ့ပฏิဝေဒညံဒေသနာညံပฏิဝေဒညံဆိုတာကိုယ်တိုင်ထိုးရည်သိတဲ့ညံဒေသနာညံဆိုတာကိုယ်သိတဲ့တရားကိုအများကိုဟောပြောသိစေတာအဲ့ဒါဒေသနာညံအဲ့ဒီညံနှစ်ခုကိုစတင်ပြီးတော့အသုံးပြုတာကိုဓမ္မစကအဲ့ဒီညနှစ်ခုကိုဓမ္မစကစတဲ့အသုံးပြုတာကိုပဝတနာဓမ္မစကပဝတနာအတိညာနှမျိုးဖြင့်လေပတ်စေဘူးတိပါလဲပြောလို့ရတာမသိရင်ပြောလို့မရအဲ့ဒါကြောင့်မို့ပฏิဝေဒညာဖြင့်တိရတဲ့တရားကိုပฏิဝေဒဓမ္မလို့ဒီလိုမှတ်တာဘူးလို့နံပါတ်1တရားကယသောဗျာကျင့်ချက်ကိုအထုတ်လို့သိအပ်တဲ့တရားကပฏิဝိဒ္ဓဓမ္မတောက်ချိုက်တဲ့ဓာတ်ဝိနဲ့တောက်ချိုက်ဆင်းပြီးတော့ပฏิဝိဒ္ဓနဲ့တူတူပဲပฏิဝိဒ္ဓဆိုတာထိုးတွင်းရည်သိအပ်တဲ့ဓမ္မတရားထိုးတွင်းရည်သိအပ်တဲ့တရားဒါတစ်ခုဒေသိတာဓမ္မဟောပြောအပ်တဲ့တရားအဲ့ဒါကတစ်ခုအဲ့ဒီနှစ်ခုကိုအကျဉ်းချုပ်မှတ်သားထားဖို့ဒီနေ့ဩမတော်အဲ့တော့ရှေးဥစွာပฏิဝိဒ္ဓဓမ္မရဲ့ဂုံးကြီးတွေပါရှိတယ်လေမြတ်စွာဘုရားတရားဟောတယ်ဆိုတော့ဘယ်လိုတရားမျိုးတွေလဲအဲ့ဒါကိုရှေးဥစွာသိဖို့တရားရဲ့အကြီးချင်းတွေကိုရှေးဥစွာထုတ်ပြအဲ့ဒါနဲ့ပတ်သက်ပြီးတော့ပြမယသနာကထာမမြတ်စွာဘုရားရဲ့မိကြချက်ကိုကြည့်ရမှာဖြစ်တယ်ပฏิဝိဒ္ဓဓမ္မထိုးတွင်သိရတဲ့ဓမ္မရဲ့ဂုံဤချင်းနေအဲ့ဒါကိုမြတ်စွာဘုရားကိုယ်တိုင်ကဘလို့ဟောလဲအတ္တိကတော်ခောမြယံဓမ္မောငါကိုယ်တိုင်သိရှိတဲ့သိထားတဲ့တရားဟာဒီလိုအကြီးချင်းနေရှိတယ်ဆိုပြီးတော့အကြီးချင်း10မျိုးဂုံ10မျိုးကိုဖော်ပြထားတယ်အဲ့ဒီမှာ။ဟော။ငါသိတဲ့တရားဟာဒီလိုအကြီးသွေးတွေ10မျိုးရှိတယ်ဂုံ10မျိုးရှိတယ်။အဲ့ဒီဂုံ10မျိုးကဘာတော့နံပါတ်1ကကံပီရောကံပီရာမြတ်စွာဘုရားဟောတဲ့တရားကကြားလိုက်ရုံနဲ့သိဖို့မလွယ်ဘူးကြာပြီတဲ့နောက်အလေးနဲ့ထားစဉ်းစားမှနဲ့နဲ့လေကမိရဆိုတာနဲ့နဲ့လေအသိဉာဏ်မရှိလို့ရှိရင်လက်လမ်းမမီဘူးယသဗျာသိတဲ့တရားနံပါတ်1အကြီးချင်းကကမ္ဘီရနဲ့နဲ့ရကိုအပေါ်ရနေပြောတာမဟုတ်ဘူးနဲ့နဲ့လေနဲ့နဲ့တယ်ဆိုတာသူပေါပြီးတော့ဒီကိုခက်ခဲတယ်လို့ပြောတာနော်ကမ္ဘီရာဆိုတော့အမှန်တန်တဲ့ရည်ရဲမှာ
လူတွေအထောက်တရားမရနိုင်ဘူး။တမန်အတိညာလေးနဲ့သဘောပေါက်နားလည်နိုင်တာမရှိဘူး။ဒါကြောင့်မလို့ကံပေရောနည်းနည်းလေးစကောရည်ချင်းတစ်ခုပဲ။အဲ့တော့မြတ်စွာဘုရားသိတဲ့တရားဆိုတာဘယ်လိုတရားမျိုးလဲလို့ပြောမယ်ဆိုရင်အနှစ်ချုပ်ပြောတဲ့အခါမှာသစ္စာလေးပါပဲ။သစ္စာလေးပါတရားသည်ကံပေရောနည်းနည်းလေးပင်လေသဗုဒ္ဓရာကြီးဟာအောက်ကျမြင်ထိဖို့ဆိုလွန်ခဲ့တယ်အလွန်ကိုနဲ့တယ်။တဘာပုဂ္ဂိုလ်တွေဟာပင်လေတဲ့ဆင်းလို့မရဘူးပေါ့နော်နဲ့နဲ့တဲ့နဲ့တဲ့ဆိုတာအခြေခံမြင်နိုင်စွာမရှိဘူးပေါ့ဒါကြောင့်မို့အယံတဘောအဓိကတော်ငါသိရတဲ့ဒီတရားဟာကံပြီးတော့နဲ့နဲ့တဲ့နဲ့နဲ့ကမိရာခိုးဒါကတခုနော်နောက်တခုကတုတ်တသောတိဖို့မြင့်မှုခက်တယ်နဲ့နဲ့သည့်အတွက်ကြောင့်မြင့်မှုခက်တယ်ဥပမာပင်လေကြီးအဘဒနဲ့တယ်နဲ့နဲ့တော့အဲ့ဒီပင်လေကြီးရဲ့ကြံ့မြင့်မှာပါရိရှိတယ်လေလို့ဆိုအမြင့်မှုရခက်တယ်နော်နဲ့တဲ့ရဟာမြင့်မှုရမရနိုင်မှုသစ္စာလေးပါးတရားသည်နဲ့လက်နဲ့နဲ့တယ်နဲ့နဲ့သည့်အတွက်ကြောင့်ထုတ်တဲ့တော့မြင့်မှုလည်းခက်တယ်အဲ့ဒီနေရာမှာစာပေကျမ်းကမှဖွင့်တာရရှိသေးတယ်သစ္စာလေးပါးဆိုတဲ့နေရာမှာဒုက္ခသစ္စာသမုဒယသစ္စာဒါကတတ္တဝါတွေယထားတဲ့ယုံ난ခန္ဓာတွေကဒုက္ခယအကြောင်းဖြစ်တဲ့အကြောင်းတရားကဒုက္ခသမုဒယဒုက္ခနဲ့ဒုက္ခသမုဒယဒုက္ခဖြစ်ကြောင်းတရားအဲ့တော့ပထမသစ္စာကဒုက္ခဒုတိယသစ္စာကဒုက္ခဖြစ်ကြောင်းတရားအဲ့ဒီနှစ်ခုကနဲ့နဲ့ရပါကြောင်းနဲ့နဲ့လို့ဆိုလူတွေဟာကိုရထားတဲ့တဘာဝတရားဖြစ်တော်လဲမြင့်မှုခက်ခဲတယ်မြင့်မှုခက်ခဲသည့်အတွက်ကြောင့်ကပိရောနဲ့တယ်လို့ပြောတာတုတ်တဲ့မြင့်မှုခက်ခဲလို့နဲ့နေတယ်တကယ်ကတော့ကိုမှရှိနေတယ်ဆိုတာနဲ့နေတယ်ဆိုတာမြင့်မှုခက်ဖို့မြင့်မှုခက်လို့နဲ့နေတယ်လို့ပြောတာအဲ့ဒီသစ္စာတစ်ခုကြတော့တုတ်တဲ့တတ္တကပိရောမြင့်မှုခက်တယ်ပေါ့လို့ဆိုရင်လူတွေကဒုက္ခလို့မမြင်ဘူးဒုက္ခလို့ပဲမြင်နေတာအဲဒါကြောင့်မမြင်မှုတော်တော်ခက်တယ်ယုတ်တရားနန္တရားကိုရတာတဲ့ယုံ난ကကိုဒုက္ခလို့မမြင်တာအဲ့ဒီဒုက္ခလို့မြင်မှုခက်သောကြောင့်ပထမသစ္စာနှစ်ပါးသည်ဒုတ္တတ္တခံပြီးတော့နဲ့နဲ့သည့်မြင်မှုခက်သည့်အတွက်ကြောင့်နဲ့နဲ့တယ်လို့သူတို့ပြောတာနောက်တစ်ခါဒုက္ခនិရောဓနဲ့ဒုက္ခនិရောဓကာမိနိပတိပရာဒုက္ခချုပ်ငြိမ်းရာနိဗ္ဗာန်ဆိုတဲ့ဒုက္ခនិရောဓသစ္စာသည်နဲ့နဲ့လို့မြင့်မှုခက်တာသူကြတော့ကံပေရတ္တဒုတ္တောဒီတစ်ခုကအကြောင်းနဲ့အကျိုးအနေနဲ့ပြန်လာဟောတာတတ္တိယသစ္စာဖြစ်တဲ့ဒုက္ခនិရောဓရဲ့စတုထသစ္စာဖြစ်တဲ့မဂ္ဂသစ္စာဒုက္ခនិရောဓကဝိနိပတိပရာဒီနှစ်ခုသည်တော့แน่แน่လို့မြင့်မှုခက်တာအဲ့တော့ပြန်ပြီးတော့ရှင်းရှင်းပြောလိုက်မယ်ပထမသစ္စာနှစ်ခုကမြင့်မှုခက်လို့แน่แน่တာပဂရိแน่แน่တာမဟုတ်ဘူးသိတာတယ်မြင့်မှုခက်လို့နဲ့နဲ့တာဒုက္ခនិရောဓနဲ့ဒုက္ခនិရောဓကဝိနိပတိပရာនិရောဓသစ္စာနဲ့မေကသစ္စာနှစ်ခုသည်နဲ့နဲ့လို့မြင့်မှုခက်တာနှစ်ခုတော့မြင့်မှုခက်လို့နဲ့နဲ့တာနဲ့နဲ့နဲ့လို့မြင့်မှုခက်တာဒီနှစ်ခုဒီလိုဆိုလို့တယ်ပေါ့အဲ့တော့ရှင်းရှင်းပြောလိုက်မယ်ဆိုရင်တော့ပဒမသစ္စာကကံပိရာဟုတ်ဒီစတုဒ္ဓသစ္စာနဲ့ဒ
တတိယသစ္စာနဲ့သရုတ္တသစ္စာကကမ္ဘီရအနေတဲ့သစ္စာနှစ်ပါဒုက္ခသစ္စာနဲ့ဒုက္ခသမုဒယသစ္စာဒီနှစ်ခုကဒုဒ္ဒတမြင့်မှုခဲ့တဲ့သစ္စာအဲ့လိုခွဲနေရတယ်နော်အဲ့လိုခွဲနေနိဗ္ဗာန်နဲ့နိဗ္ဗာန်ရောက်ကြောင်းတရားဟာနဲ့နဲ့တယ်အလုံးနဲ့နဲ့တယ်ဒုက္ခနဲ့ဒုက္ခသမုဒယပရမသစ္စာနှစ်ခုဟာမြင့်မှုခဲ့တယ်ကိုရှိနေပဲမြင့်မှုခဲ့တယ်မမြင့်ဘူးဘာလို့မမြင့်လို့အဝိဇ္ဇာဖုံးလွှမ်းနေလို့လူတွေပါအီလူရှင်ဖြစ်နေလို့မမြင်တာအဲ့ကြောင့်မလို့အဲ့ဒီနှစ်ခုကိုအထက်ကရာတွေကတော့ဒုဒ္ဒတတကံပြီးတော့ကံပြီးတာဒုဒ္ဒတော်လို့အပြန်လန်သုံးပြုထားတာရှိတယ်နှစ်ခုစလုံးနဲ့ဆိုင်အောင်တစ်ခုစီကြည့်လိုက်မယ်ဆိုလို့ရှိရင်ဒီရောဒသစ္စာနဲ့မေကသစ္စာဒီနှစ်ခုသည်ကံပြီးရဒုက္ခသစ္စာနဲ့ဒုက္ခသမုဒယသည်ဒုဒ္ဒတမြင့်မှုခဲ့တယ်ချမ်းသာတယ်ပဲထင်နေတာပဲဒီလူတွေရတာတဲ့ဘဝကိုဒုက္ခလိုပဲထင်တာအဲ့ကြောင့်မြင့်မှုခဲ့တယ်ဒုက္ခနဲ့ဒုက္ခသမုဒယသည်ဒုဒ္ဒတအဲ့တော့မြတ်စွာဘုရားသိထားတဲ့တရားဓမ္မဟာဒီနှစ်ခုနဲ့ပဲကံပီရာကုံဒုဒ္ဒတကုံတစ်ခုလုံးချုပ်မိအောင်ပြောတဲ့အခါကျတော့แน่แน่ลุမြင်แกမြင်မှုခက်တဲ့မြင်မှုခက်လို့แน่แน่တယ်အပြန်လံပြူထားတာเนาะအဲ့တော့ဆိုလိုတာသစ္စာလေးပါတရားအဲ့တော့ပฏิဝိဒဓမ္မရဲ့ခုံကြီးတွေမှာတိကံမီရာခုံနှစ်ဒုဒ္ဒတခုံတည်ရည်ချင်းနေရှိတယ်အဲ့တော့မြတ်စွာဘုရားတရားဆိုတာလွယ်တကူနဲ့သိနိုင်တာမဟုတ်ဘူးနောက်တစ်ခုကပါတော့ဒူရာနုဘောရောသူအနုဘောဓာမမင်္ဂန်ကသိဖို့ခက်တယ်နော်ခုနကမြင်တာအခုကသိတာညံ့တော့ညံ့ရဲ့အရာပဲတူရနုဘောတော်လွယ်လွယ်ကူနဲ့သိနိုင်တာမဟုတ်ဘူးခဲခဲရင်ရင်နဲ့သိအောင်လုပ်ရမယ်နော်ဒီသစ္စာတရားဟာအလွယ်တကူနဲ့သဘောပေါက်မှာတော့မဟုတ်ဘူးခဲခဲရင်ကြိုးစားမှသဘောပေါက်နိုင်တာဖြစ်တော့ကြောင်းဒုရနုဘောရောတိဖို့ခက်ခဲတယ်လို့ဒီကုံကြီးရှိတယ်နောက်တစ်ခုကသန္တောပဏိတောသန္တဆိုတာအဲ့ဒီတရားဟာနားလိုက်ရင်လည်းစိတ်ထဲမှာငြိမ်ချမ်းသွားတယ်သိလိုက်ရရင်လည်းစိတ်ထဲမှာငြိမ်ချမ်းသွားတယ်စိတ်ပူပန်မှုတွေကိုငြိမ်စေတယ်အကြောင်းငြိမ့်သွားတာကိလေသာငြိမ့်သွားလို့ပူရာဘာကြောင့်ပူလို့ကိလေသာကြောင့်ပူတာလောဘကြောင့်ပူတယ်ဒေါသကြောင့်ပူတယ်မောဟကြောင့်ပူတယ်အဲ့လောဘဒေါသမောဟတွေငြိမ့်ဝတ်သွားလို့ရှင်စိတ်အငြိမ့်သွားတယ်နော်ဒါကြောင့်မို့အဲ့ဒီတရားတော့ဟာငြိမ့်စေတတ်တဲ့တရားဖြစ်လို့ငြိမ့်တဲ့တရားလို့ငြိမ့်အေးတဲ့တရားလို့တန်တခုနောက်တစ်ခုကပဋိဒါပဋိဒါဆိုတာသိရလို့ရှိရင်သိလို့ကိုအားမရဘူးကျဉ်းနဲ့နေတာလို့ပါအစာကောင်းစားတယ်ဆိုတာပဋိခါစားနိုင်နော်ဘလောက်အရာသာရှိတဲ့အစာသာပဲဖြစ်စေမဝခင်မဲ့စားလို့ရတယ်ဝါရင်ဤသွားပြီမကြည့်ကျင်တော့လူတယောက်ကိုဝက်သားကြိုက်တဲ့လူဝက်သားကြီးပဲကြွေးကြည့်ပါလားနောက်ဝက်တောင်ကြည့်ကြမှာမဟုတ်တော့ဝါဤသွားတယ်ကျန်တဲ့အရာတွေကအဲ့ဒါလိုဝါသွားတယ်ကျဉ်းနှမှုကိုဖြစ်စေတယ်ဒီတရားကြတော့ဘလောက်စားစားပတ်တဲ့ချိန်မဲ့တီတီတီလို့ကိုအာမရဘူးအဲ့ဒါကိုပဏိတာတီလို့ကိုအာမရဘူးကျဉ်းနှအာရတင်းနေသွားတာကိုမရှိဘူးအဲ့တော့တန်တဆိုတဲ့ငြိမ်အေးတဲ့ခုံပဏိတာဆိုတဲ့တင်းတိမ်အာရမှုမရှိတော့အောင်နှစ်သက်စရာကောင်းတဲ့ခုံအဲ့ဒီကုန်းတကူကတော့တခြားဟာကိုပြောတာမဟုတ်ဘူးလောကုတ္တရာမတ္တရာနဲ့နိဗ္ဗာန်ကိုပြောတာဒါကြောင့်မို့မြတ်စွာဘုရားဟာဘုရားဖြစ်သူရောက်ပြီးတဲ့အခါမှာတတ္တတ္တဟာစံနေတယ်ဆိုတာလကားနေတာမဟုတ်ဘူးပေါ်ပြီးပြန်အောင်မှာပါလို့နေလေနိဗ္ဗာန်ကိုအာရုံပြုနေတယ်ဝင်စားလို့အားမရဘူးခொနည်းအတ္တိနိဗ္ဗာန်ကိုအာရုံပြုနေ
ဝိမု ക്തി ဒုက္ခပရိသဝေဒင်တော်ဆိုဝိမု ക്തി ဒုက္ခနဲ့နေတာပထမတတ္တဟာဒုတိယတတ္တဟာတတိယတတ္တဟာနော်ဒါရီယာကုန်လို့ဝိမု ക്തി ဒုက္ခနဲ့နေတာဖြစ်တယ်အော်စေကဝနတတ္တဟာပြီးတော့ရတနာကရာတတ္တဟာကျတော့အဘိဓမ္မာတရားကိုဆင်ញင်သုံးတတ်တာအဲ့ကြဇန်နဲ့တတ္တဟာဒီမှာဝိမု ക്തി ဒုက္ခကိုခံစားနေတယ်ဆိုခံစားလို့အာရသွားလားလို့ဆိုအာမရဘူးဆိုလို့တဲ့အိဗက်ကနိဗ္ဗာန်ကိုအာယုံပြုလို့နောက်ထပ်နိဗ္ဗာန်ကိုအာယုံမပြုကြတော့ဘူးညီငွေသွားပြီမရှိတော့နော်နိဗ္ဗာန်ကြီးကိုပဲသွားချင်နေတာနိဗ္ဗာန်ကိုပဲတွေးချင်နေတာအဲ့ဒါကိုတန်တပဏိတာလို့ခေါ်တယ်နိဗ္ဗာန်တရားကိုယေစုပြီးတော့တန်တော်မြတ်စွာဘုရားသိတဲ့တရားဟာရှင်နဲ့နှလုံးထဲမှာအေးချမ်းသွားတယ်ပဏိတာတရားလို့အာကုန်မရနိုင်အောင်ဖြစ်တယ်ဒီကုန်တစ်ခုဆိုလို့တယ်ပေါ့နောက်ကုန်တစ်ခုကအတ္တကဝါစရောတဲ့ယသဗျာတရားကိုစိစစ်လေးလာဝိပန်သုံးသက်တဲ့အခါမှာတက္ကလို့ခေါ်တဲ့ logic ကိုအသုံးပြုပြီးတော့ယသဗျာတရားတော်ကိုချင့်ကပ်လို့မသိနိုင်ဘူးလောကျင်နီးဆိုတာကြိုးကြောင်ဆင်ញင်တာနော်ကြိုးကြောင်ဆင်ញင်တဲ့နီးနဲ့မြတ်စွာဘုရားတရားကိုဝင်ရောက်ပြီးတော့နားလည်အောင်ကြိုးစားလို့မရဘူးတဲ့အဲ့ဒါကိုပြောတာအတ္တကဝါစရောတက္ကေနနော်တက္ကနီးဖြင့်အဝစရိတုံအနုဘုဇိတုံတိခြင်းကအဝနအဝစရိတတ်ဘောဩဃဣတ္တဘောနဟောတိတက္ကနီးဖြင့်ချင်းနှင်းဝင်ရောက်ဖို့နားလည်အောင်ကြိုးစားဖို့မဖြစ်နိုင်ဘူးတဲ့။ဘာနဲ့မှသိနိုင်လို့ဆိုညံနဲ့မှသိနိုင်တယ်။ကြိုးကြောင်ဆင်ញင်တဲ့ဤလန်းနဲ့မြတ်စွာဘုရားဟောတဲ့တရားကိုချင့်ကပ်လို့မရဘူး။နော်သိအောင်ကြိုးစားလို့မရဘူး။အသိဉာဏ်နဲ့မှသိနိုင်တယ်လို့ဆိုလိုတယ်။အဲ့တော့တက္ကအတ္တကဝါစရောတက္ကနီနဲ့ချင်းနှင်းဝင်ရောက်ပြီးသဘောပေါက်အောင်နားလည်ဖို့မဖြစ်နိုင်ဘူးတဲ့အသိဉာဏ်နဲ့သာနားလည်အောင်ကြိုးစားမှဖြစ်တယ်ဒါကကုံတစ်ခုနော်နိပုနောမြတ်စွာဘုရားဟောတဲ့တရားဟာအလွန်သိမ့်မွေ့တယ်အလွန်သိမ့်မွေ့တယ်ဆိုတာသိမ့်မွေ့တဲ့အရာမှန်သမျှဟာသိဖို့ခက်တာလေကြီးပဲနော်အလွန်သိမ့်မွေ့တယ်ပဏိတာဝေရဏိယောပညာရှိတွေသာသိတယ်ပညာရှိသာသိတယ်ဆိုတာမင်္ဂနဲ့နီလန်းနဲ့ကျင့်ကြံကြုတ်ကိုအထုတ်တဲ့ပညာရှိမှသိနိုင်တယ်ကျင့်သုံးတဲ့တရားဟာမင်္ဂမို့လို့တယ်မင်္ဂနဲ့နီလန်းနဲ့ကျင့်သုံးမှသိနိုင်တယ်အင်္ဂနဲ့နိလန်နဲ့ကျင့်သုံးမှတည်နိုင်တယ်တိုင်းပြောင်းတယ်ပဏိတဝေရဏယောကိုအတိဘယ်ဖွင့်တဲ့အခါမှာသမ္မပฏิပဒံပฏิပစ္စံပฏิပန္နိဟိပဏိတိဝေရတ္တဘောမင်္ဂနဲ့အကျင့်တိုင်းကြည်ကြချုပ်ကိုအထုတ်တဲ့ပညာရှိမှသာသိနိုင်တယ်လို့ပြောပညာရှိမှသိနိုင်အဲ့တော့မြတ်စွာဘုရားထိုးတွင်သိတဲ့တရားရဲ့ဂုဏ်ဟာ10မျိုးရှိတယ်လို့ဒါမှဟိုတရားဂုဏ်တော့6ပါးနဲ့မတူဘူးเนาะဒါနော်တရားဂုဏ်တော့6ပါးကတစ်ခုဒါကမြတ်စွာဘုရားသိတဲ့ပฏิဝိဒာဓမ္မပฏิဝိဒာဓမ္မဘုရားဟာဘယ်လိုတရားတွေကိုသိတာလဲတရားကျင့်တဲ့အခါမှာသူရတဲ့တရားကဘာတွေလဲဆိုရင်ဒီ6ခုအဲ့ဒီအရင်ချင်း6မျိုးရှိတဲ့သစ္စာ၄ပါးတရားကိုသိတာအဲ့ဒီသစ္စာ၄ပါးတရားသည်ကံပိရထောက်လန်းမှုရမမီလောက်အောင်နည်းနည်းတယ်ဒုဒ္ဒတအသိဉာဏ်နဲ့လွယ်လွယ်ကူကူသိနိုင်တာမဟုတ်ဘူးခက်ခဲရင်သိရမယ်ဒုရနုဘောဓထိုးတွင်သိဖို့ခက်တယ်တန္တ
တိလိုက်ရလို့ရှိရင်စိတ်နှလုံးအေးချမ်းသွားတယ်။ပဏိတတိလို့အာမရဖြစ်တယ်။အတ္တကဝါစရောအတိညာမဟုတ်ပဲနဲ့တက္ကနီနဲ့ချင်ကလို့မရဘူးအတိညာနဲ့သာချင်ကလို့ရမယ်။နိပုဏအလုံးကိုတိမ်မွေးတဲ့အရာဖြစ်တယ်။တိမ်မွေးဆိုတာတွေးဖို့ခက်တာပေါ့။နော်အလုံးတိမ်မွေးတဲ့အရာဖြစ်တယ်။ပဏိတဝေရဏီယောစနစ်တကျတရားနိလန်တိုင်းမဂ္ဂင်၈ပါးချက်တရားကိုမမှန်ကန်ကန်ကျင့်သုံးထားတဲ့ပညာရှိပုဂ္ဂိုလ်တွေသာသိနိုင်တယ်။ဒါမြတ်စွာဘုရားဟောတဲ့ပฏิဝိဒ္ဓဓမ္မမြတ်စွာဘုရားထိုးတွင်သိတဲ့ပฏิဝိဒ္ဓဓမ္မရဲ့ဂုဏ်တော်၈ပါးလို့ဒီလိုမှတ်သားလို့ရတယ်ပေါ့နော်အဲ့တော့ပฏิဝိဒ္ဓဓမ္မရဲ့ဂုဏ်တွေကတော့ဒါပဲနောက်ဒီလိုသိတာတဲ့တရားတွေကိုမြတ်စွာဘုရားထုတ်ဖော်ပြီးတော့ဟောတဲ့အခါမှာဘယ်လိုဂုဏ်ကြီးခြင်းနေရှိသလဲအဲ့ဒါကိုသိဖို့လိုတယ်ပေါ့နော်အဲ့ဒီကြတော့မြတ်စွာဘုရားကပါဟောတော့ဟောပြောတဲ့ဓမ္မရဲ့ဂုဏ်ကြီးတွေကဘယ်နှခုရှိသလဲအဲ့ဒီမှလည်းပဲ၈ခုရှိတယ်အဲ့ဒီကတော့ဂုဏ်ကြီး၈ခုရှိတယ်နော်ပฏิဝိဒ္ဓဓမ္မထုတ်ရင်သိရတဲ့တရားရဂုဏ်ကြီးချင်းက၈ပါးတေတိဒ္ဓဓမ္မဟောပြောရတဲ့တရားရဲ့ဂုဏ်ကလည်းပဲ၈ပါးလို့မှတ်ရမယ်အဲ့ဒီကုန်ရှိပါကပါတော့ဆိုရင်မြတ်စွာဘုရားရဲ့မြတ်စွာဘုရားဟောတဲ့တရားမှန်သမျှတိတိတာဓမ္မဟောကြားတဲ့တရားဟာနံပါတ်1အာဒိကလျာဏစတဲ့နဲ့အချိန်ကလည်းမမှန်ကန်ကန်စတဲ့နာဖြစ်လို့ကျင့်သုံးရတဲ့အစီအစဉ်အရာစနစ်ကြလို့အစမှလည်းကောင်းတယ်ယသဗျာဟောတဲ့တရားသည်အစလည်းကောင်းတယ်အစဆိုတာဘာပြောတာလဲယသဗျာဟောတဲ့တရားကိုကြားနာလိုက်ရတယ်မယ်နော်ကြားနာလိုက်ရတယ်ဆိုတဲ့အချိန်ကလည်းကောင်းတယ်ကြားနာတဲ့အတိုင်းလိုက်နာကျင့်သုံးရတဲ့အခါမှလည်းကောင်းတယ်ရစက်နောက်ဆုံးမှအကျိုးသက်ရောက်မှုဖြစ်ပေါ်လာတဲ့အခါလည်းကောင်းတယ်အဲ့လိုဆိုလို့တယ်နော်မြတ်စွာဘုရားဟောတဲ့တရားသည်အစကလည်းကောင်းတယ်အလယ်မှလည်းကောင်းတယ်အဆုံးမှလည်းကောင်းတယ်အာတိကလျာဏအစ၌ကောင်းအောင်တိတိတာဓမ္မမြတ်စွာဘုရားဟောတိုင်းဟောတိုင်းဟာအစကောင်းတယ်ဆိုတဲ့အာတိကလျာဏကုံအလယ်ကောင်းတယ်ဆိုတဲ့မစ္စေကလျာဏကုံအဆုံးသက်ကောင်းနေဆိုတဲ့ပရိယောသနာကလျာဏကုံအဲ့ဒါဟောပြောတဲ့သီလတရားနဲ့ကျင့်သုံးရတဲ့တရားကိုပေါင်းပြီးတော့ပြောတာနော်ယသဗျာဟောတဲ့အတိုင်းပဲလိုက်နာကျင့်သုံးရတာဖြစ်တော့ထပ်ခွဲမယ်ဆိုရင်တိတိတဓမ္မကိုထပ်ခွဲရင်ပฏิပစ္စည်းတ္တဗ္ဗဓမ္မကျင့်သုံးရတဲ့တရားဒိဋ္ဌာဓမ္မမြင်ရတဲ့တရားပတ္တဓမ္မရောက်ရှိရတဲ့တရားဒါတွေတူတူပဲလို့မှတ်ထားမယ်။နော်။မြတ်စွာဘုရားဟောလိုက်တဲ့အခါမှာကိုဟောတဲ့မြတ်စွာဘုရားဟောတဲ့တရားသည်နံပါတ်1အာဒိကလျာဏအစလည်းကောင်းနေ။မိစေကလျာဏအလည်းလည်းကောင်းနေ။ပရိယောသနာကလျာဏအဆုံးသက်လည်းကောင်းနေ။နောက်တတိယကတတ္ထ။တတ္ထဆိုတာလူတွေကိုအကျိုးပြုတဲ့နေရာမှာလည်းကောင်းတယ်အနေတိတ်ပဲပြည့်စုံတယ်အကျိုးပြုတယ်အကျိုးစီးပွားနဲ့ဆက်ရှင်တယ်ဘုရားဟောတဲ့တရားသည်ဈာနာယုံသက်သက်မဟုတ်ဘူးဈာနာပြီလို့ရှိရင်လိုက်တွေ့ကျင့်သုံးလို့ရတယ်ဒါကြောင့်မို့သတ္ထအနှစ်ပြည့်တယ်အနှစ်ရှိတယ်အကျိုးစီးပွားကိုဆောင်ရွက်နိုင်တယ်နောက်တစ်ခုကသဗ္ဗင်စနာစကလုံးလေးတွေအသုံးပြုထားတာလည်းကောင်းတယ်နော်နားလေတဲ့ပေါ်လွင်ထင်ရှားတဲ့လူတိုင်းနားလေနဲ့စကလုံးစကလုံးကလည်းပြည့်စုံတယ်မပြည့်စုံတဲ့စကလုံးမဟုတ်ဘူးစကလုံးကိုလည်းပြည့်ပြည့်စုံစုံဟောထားတယ်ကောင်းကျိုးဆောင်နိုင်တာကတတ္ထအနေတိပဲရှိတာကတတ္ထစကလုံးပြည့်စုံတာကသဗ္ဗင်စနာလို့နောက်တစ်ခုက
မြတ်စွာဘုရားတရားဟောလို့ရှိရင်ကေဝလပရိပုဏ္ဏာဒီတရားမှာပါဠိတော်လို့သွားတယ်ဆိုတာမရှိဘူး။နော်လုံးဝပြည့်စုံတယ်။အကြောင်းနဲ့အကျိုးနဲ့နော်စာရည်တဲ့ဆိုရင်ဏိဒံနဲ့စာကုနဲ့ဏိကုနဲ့ဆိုတာလိုပဲအစာနဲ့ဆုံးသုံးပါလို့ကောင်းတယ်လို့ဒီလိုပြောတာ။ကေဝလပရိပုဏ္ဏာလုံးဝပြည့်စုံတယ်။နောက်ပရိသုဒ္ဓတရားနဲ့ပတ်သက်လာလို့ရှိရင်ယေဇောဗျာရဲ့ဟောပြောတဲ့စိတ်တော်ကလည်းတန်ရှင်းတယ်တန်ရှင်းသည့်အတွက်ကြောင့်ထွက်လာတဲ့ဖြစ်ပေါ်လာတဲ့တရားကလည်းစိတ်တအညစ်အကြေးတွေကိုတန်ရှင်းစေနိုင်တယ်ယေဇောဗျာကတရားဟောတဲ့အခါမှာလည်းလတ်လပါကိုငဲ့ဟောတာမဟုတ်သည့်အတွက်ကြောင့်တရားကလည်းတန်ရှင်းတယ်နော်တန်ရှင်းတယ်ငွေကြေးတနာယူပြီးတော့ဟောတာမဟုတ်ဘူးတန်ရှင်းတယ်လလဘာကိုယူပြီးတော့ဟောရမဟုတ်ဘူးနောက်တစ်ခါလူရဲ့ရင်းနဲ့ရောက်သွားလို့ရှိရင်ကိလေသာဆိုတဲ့အညစ်အကြေးတွေကိုလည်းတန်ရှင်းသွားစေတယ်ဒီတရားကဆောင်ရွက်ပေးတယ်ဒါကြောင့်မို့ပရိသုဒ္ဓစင်ကြယ်တယ်နောက်ဆုံးတစ်ခုကအဲ့ဒီတရားတွေအလုံးဟာပြမစရိယပက္ကတာပြမစရိယပက္ကတနာနော်မြတ်တော်အကျင့်ကိုလက်တွေ့ကျင့်သုံးနိုင်ဖို့အတွက်ရှင်းလင်းပြထားတဲ့တရားတွေကြီးပဲ။အဲ့တော့ပေါင်းလိုက်တော့ဂုံကြီးချင်းရှင်မြုပ်ဖြစ်တယ်။နော်ရှင်မြုပ်ဖြစ်တယ်။အာဒီကလျာဏဂုံအစာ၌ကောင်းခြင်းနှစ်မိစေကလျာဏဂုံအလယ်၌ကောင်းခြင်းသုံးပရိယောသနာကလျာဏဂုံအဆုံးသက်ကောင်းခြင်းလေးတတ္ထအနေတွေပဲရှိတယ်အနေတွေပဲနဲ့ပြည့်စုံတယ်အကျိုးစီးပွားကိုရဆောင်နိုင်တယ်ဆိုတဲ့တတ္ထာကုံငါတပိစနာစကလုံးပြည့်စုံတယ်ဆိုတဲ့ကုံ၆ကေဝလပရိပုဏ္ဏာလုံးဝပြည့်စုံတယ်လုံးဝပြည့်စုံတယ်ဆိုတာလုံးဝပြည့်စုံတယ်ဆိုတာဘယ်ချက်လို့နေလို့ဖြစ်ဆက်စရာလည်းမရှိဘူးဘယ်ဟာလေးရတော့ပူသွားတယ်ဆိုရပူပဲဖြစ်စရာမရှိဘူးအော်ကွတိလို့ပြောတာဘုံဝပြည့်စုံတယ်ခွန်ကပရိသုဒ္ဓရသဗျာဟောတဲ့တရားဟောတဲ့ပုဂ္ဂိုလ်ကလည်းစိတ်ဓာတ်တန်ရှင်းနေနားတဲ့ပုဂ္ဂိုလ်တွေလည်းစိတ်ရဲ့ညစ်ကြေးတွေကိုတန်ရှင်းစေတယ်ဟောနောက်တစ်ခုကပြမစရိယပကသေတိပြမစရိယမေဂရှိပါအကျင့်တရားကိုပေါင်းဝင်အောင်ဟောတာဖြစ်တယ်ဆိုဟောရှိခုနော်ဒါကတိတိတဓမ္မနဲ့ပတ်သက်ပြီးတော့ကိုယ်ကြီးရှိခုအဲ့တော့အလုံးကြဘူးနေကြတာတရားကုံတော့6ပါးလို့ပဲကြားဘူးတယ်နော်တရားကုံတော့6ပါးအဲ့ဒီ6ပါးလည်းပြောတာမဟုတ်ဘူးပฏิဝိဒဓမ္မရဲ့ကုံတော့က10ပါးတိတိတဓမ္မရဲ့ကုံတော့က10ပါးဒါချုံငုံပြီးတော့ပြောတာအဲ့ဒီတည်းမှာမြတ်စွာဘုရားတရားဟောတဲ့တရားတွေကိုထိုးထိုးသုံးတန်အရာကိုယ်ရည်ချင်းနေထုတ်ပြောထားတာရှိသေးတယ်အဲ့ဒါတွေပါထဲမဲ့ဆိုရင်ဓမ္မကုံကြီးတွေအများကြီးပဲအဲ့တော့ပထမဆုံးကြည်မြတ်စွာဘုရားပထမဆုံးတိတိတဓမ္မထဲမှာဘာကိုချပြတယ်လဲဆိုရင်သွားရောက်ရမယ်ကျင့်သုံးရမယ်ပฏิပ္ပရာမဂ္ဂင်10ပါးမစ္စည်းမပฏิပ္ပရာမတ္တဝေကိုချပြတယ်မစ္စည်းမပฏิပ္ပရာဆိုတဲ့အကျင့်ဟာလည်းပဲတိတိတ္တဓမ္မပဲအဲ့ဒီတိတိတ္တဓမ္မကိုလက်တွေ့ကျင့်သုံးတဲ့အခါမှာဘယ်လိုအကျိုးတွေရသလဲဆိုရင်အဲ့ဒီမှာလည်းပဲ6မျိုးပြထားတယ်နော်တိတိဒါလည်းတပည့်စัจ Java လာတဲ့မစ္စည်းမပฏิပ္ပရာရဲ့ခုံရည်ချင်း6မျိုးလို့ပြောလို့ရတယ်ကုံ6မျိုးအရင်ချင်း6မျိုးအဲ့တော့မြတ်စွာဘုရားဟောတဲ့တိတိတ္တဓမ္မတွေကမစ္စည်းမပฏิပ္ပရာရဲ့စွမ်းဆောင်နိုင်မှုက6ခုပါးတွေကိုစွမ်းဆောင်ပေးတော့ဆိုရင်သက္ခုကရဏီပညာမျက်စိကိုဖော်ထုတ်ပေးတယ်လူတိုင်းလူတိုင်းအားပဂတိမျက်စိရှိုံနဲ့မသိနိုင်ကြဘူးဒါကြောင့်မို့လို့လောကီကိစ္စတောင်မသိနိုင်သေးတဲ့အတွက်ကြောင့်ဘာလို့ ਆ လဲ
ပညာသိညာကလေးအရွယ်ရောက်လာလို့ရှင်ကြောင်းထားရတယ်နော်ကောလိတ်တို့တိတ်တို့တို့တက်ရောက်ပြီးတော့သိရတယ်ဓာတုပမျက်စိရှိပေမဲ့လို့ဒီပညာမျက်စိလိုအပ်တာဖြစ်တယ်ပညာမျက်စိကိုဖွဲ့ပေဖို့လိုအပ်တယ်အဲ့တော့မြတ်စွာဘုရားရဲ့ဒီမစ္စည်းမပฏิပရာဆိုတဲ့မဂ္ဂင်၈ပါးကသက္ခုကရဏီပညာမျက်စိကိုတဆင်ပေးတာဒါတစ်ခုနော်ညာနာကရဏီအသိပညာကိုဖြစ်ပေါ်စေတာကတစ်ခုဥပတမယရှင်နဲ့နှလုံးထဲမှာဖြစ်နေတဲ့ကိရိတာအပူမီးတွေညင်ရေးသွားစေတာကတစ်ခုအပိညာယထူခြားတဲ့အသိဉာဏ်တွေရလာတာကတစ်ခုသမောဓဆိုတာနိဗ္ဗာန်ထီအောင်ထိုးတွင်သိနိုင်တဲ့မတရားကိုရဖို့ဆိုတာကတစ်ခုနိဗ္ဗာန်ယနိဗ္ဗာန်ကိုရတာကတစ်ခုဆိုအလုံးပေါင်းလိုက်တော့6ခုမစ္စည်းဘပฏิပရာရဲ့ဂုံကြီးက6မျိုးမစ္စည်းဘပฏิပရာဆိုတဲ့တိတိတဓမ္မသက္ခုကရဏီပညာမျက်စိကိုတတ်ဆင်ပေးတယ်ညာနာကရဏီအသိဉာဏ်ကိုတတ်ဆင်ပေးတယ်ဥပတမယစိတ်နှလုံးကိုငြိမ်းအားစေတယ်အပိညာယသမ္မာအသိနဲ့မတူတဲ့ထူခြားတဲ့အသိကိုဖြစ်ပေါ်စေတယ်တဘောဓနိဗ္ဗာန်ကိုမြင်နိုင်တဲ့မဂ္ဂင်မတရားကိုသိစေတယ်နိဗ္ဗာန်ယနိဗ္ဗာန်ကိုသိစေတယ်ဆိုလို့ပဲအဲ့တော့တဘောဓဆိုတာသူရင်းသိတဲ့စာပါတော့ဆိုရင်မဂ္ဂင်၈ပါးကကမကိလေသာဆိုတဲ့ရာဂဒေါသမောဟဒီအကာအကွယ်တွေကိုမက်ကဖယ်ရှားပေးတာကိလေသေးမရင်တော့နိဗ္ဗာန်ခစ္စတိတိမက်ကောလို့ဆိုတဲ့အတိုင်းကိလေသာတွေကိုရှင်းပြလိုက်တာအဲ့ဒီရှင်းပြလိုက်တဲ့တရားကိုတံဘောရာလို့ခေါ်တာဒီနေရာမှာနော်တံဘောရာအမှန်သိဖို့အတွက်အကာအကွယ်အပိတ်ဆုဖြစ်နေတဲ့ကိလေသာတွေကိုရှင်းပြလိုက်တယ်။နော်မက်ကနေမက်ကိုပြန်ရှင်းတာ။မက်ကနှမျိုးရှိတယ်လို့ပြောရမှာဖြစ်တယ်။ပထမတစ်မျိုးကပုပ္ပပါကမက်မက်ကရှင်းပါခြင်းတရားရှင်းဥစွာကျင့်ရတာလည်းမက်ပဲ။ရရှိလိုက်တာကြတော့အရိယာမက်နော်ကျင့်သုံးတာကပုပ္ပပါကမဲ့ရှားတာကအရိယာမဲ့နှစ်ခုစလုံးကမဲ့ကပဲအဲ့ဒီမဲ့ကနဲ့မဲ့ကကိုရစီတယ်အဲ့ဒါသံဘောရာလို့ပြောတာနော်ကိရိတာတွေကိုဖယ်ရှားနိုင်တဲ့စွန့်ရင်ရှိတဲ့မဲ့ကကိုဖြစ်ပေါ်စေတယ်အဲ့ဒီမဲ့ကဖြစ်ပေါ်စေခြင်းကြောင့်နောက်ဆုံးလမ်းဆုံးပန်းနိုင်ဖြစ်တဲ့နိဗ္ဗာန်ယနိဗ္ဗာန်အတွက်ဖြစ်တယ်ဒါကဓမ္မစကြာမှာအထူးဟောပြောတဲ့မစ္စည်းမပฏิပရာဆိုတဲ့တေတိတဓမ္မသုံးမုံမစ္စည်းမပฏิပရာဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားရဲ့စွမ်းဆောင်နိုင်တဲ့ဂုံအီချင်း6မျိုးလို့ဒီလိုမှားရမှာနော်စွမ်းဆောင်နိုင်တဲ့ဂုံအီချင်း6မျိုးပြန်ပြောမယ်ဆိုရင်သက္ခုကရဏီညာနာကရဏီဥပတမယအဘိညာယသံဘောရာယနိဗ္ဗာန်ယအဲ့ဒီ6ခုပဲနော်အဲ့ဒါမစ္စည်းမပฏิပရာရဲ့ဂုံကြီးပဲလို့ဒီလိုမှတ်သားသင့်တယ်ပေါ့နော်အဲ့ဒါလိုပဲမြတ်စွာဘုရားရှင်သုံးရမဲ့တရားမြတ်စွာဘုရားဟောတဲ့မဟာတတိပဋ္ဌာန3မဟာတတိပဋ္ဌာန3ရဲ့ဂုံကြီးကြတော့ခုနှစ်မျိုးရှိတယ်တတိပဒတရားရဲ့ဂုံကခုနှစ်မျိုးရှိတယ်။ဂုံဆိုတာနော်ဒီအကြီးချင်းနေဒီကျင့်သုံးလိုက်တဲ့ပုဂ္ဂိုလ်ရစေနိုင်တဲ့အကြီးသွေးတွေအဲ့ဒါကိုခေါ်တာနော်။အဲ့တော့မဟာတတိပဒနာသုတ်ရဲ့ဂုံကြီးချင်းကြတော့ဒေတိတဓမ္မရဲ့ဂုံနေနဲ့ခုနှစ်ခုဟောတာလေ။အဲ့ဒီခုနှစ်ခုကပါတော့ဆိုဧကယေနောအယံဘိကဝေမေကောတိတတကြောင်ဤသောလံဟာတတိပဒံကျင့်စဉ်လို့ခေါ်တဲ့ဒီတကြောင်ဤသောလံတကြောင်ဤသောလံဆိုတာဥတိကျတခုဤသောဥတိကျရှိတဲ့လံ
ဒီလိုဆိုလို့လည်းပေါ့နော်လမ်းတသွဲတည်းပဲရှိတယ်လမ်းလမ်းမစရာမရှိဘူးလမ်းကွဲလမ်းဆုံးမရှိဘူးနိဗ္ဗာန်သွားဖို့လားဥတည်ထားတဲ့လမ်းဟာဒီတစ်ခုပဲဘယ်တတိဝိရဏတရား၄ပါးဆိုတဲ့ဒီလမ်းဟာစွမ်းဆောင်မှု9မျိုးပေးနိုင်တယ်နံပါတ်1တတနံဝိသုဒ္ဓိယာတရားရေဟာကိရိတာညစ်ကြေးတွေကြောင့်ဆင်းရဲဒုက္ခမျိုးစုံကြုံတွေ့နေကြတယ်လောဘကြောင့်ဒေါသကြောင့်မောဟကြောင့်ဆိုတဲ့ကိရိတာညစ်ကြေးတွေကြုံတွေ့ရပြီးတော့ဒုက္ခတွေမျိုးစုံကြုံတွေ့နေကြတာဖြစ်တယ်လောဘကြောင့်ဒုက္ခဖြစ်တယ်ဒေါသကြောင့်ဒုက္ခဖြစ်တယ်မောဟကြောင့်ဒုက္ခဖြစ်တယ်အဲ့ဒီလောဘဒေါသမောဟဆိုတဲ့စိတ်ရဲ့ညစ်ကြေးတွေကိုလုံးဝတန်ဆင်သွားစေနိုင်တာတတိပဒံကျင့်စေမဲ့ဖြစ်တယ်။တန်ဆင်နေနေနဲ့စွန့်ရရှိတယ်။ဒါကကုံကြီးတစ်ခုဝိသုဒ္ဓိဆိုတဲ့ကုံကြီးတစ်ခုရှိတယ်။နောက်တစ်ခုကဘာလို့တောကပရိဒေဝနံတပတိကမာယာနေစင်နေအများသူတွေဟာပြဒနာတရားနဲ့ကြုံတွေ့တဲ့အခါမှာဆိုရင်တော့ကဖြစ်ကြတယ်ဆိုရင်တော့ကလည်းရှိကြတယ်ဆိုရင်တော့ကကိုမထိန်နိုင်တဲ့အခါမှာပရိဒီဝငိုကြွေးကြရတယ်အဲ့ဒီတော့ကဆိုတဲ့စိတ်နှလုံးရဲ့ပူလောင်မှုပရိဒီဝဆိုတဲ့ငိုကြွေးရမှုအဲ့ဒီတော့ကပရိဒီဝကိုလွန်မြောက်စေတယ်ဆိုလိုတာကလောကမှာတောကကင်းငင်စိတ်နှလုံးအေးချမ်းနဲ့မငိုရပဲနဲ့နော်ရှင်းရှင်းပြပြနေနိုင်မှုရအတွက်တတိပဒတရားကစွန့်ဆောင်ပေးတယ်လို့သူတို့ပြောတာနော်တတိပဒတရားကစွန့်ဆောင်ပေးလိမ့်မယ်ငိုစရာနဲ့ကြုံအောင်မငိုရဘူးစိုးရင်စရာနဲ့ကြုံလည်းမစိုးရင်တော့ဒီတရားအထောက်တာလို့ရှင်အဲ့ဒါကိုပြောတာတောကအိုလည်းလွန်မြောက်နိုင်တယ်ပရိဒီဝအိုလည်းလွန်မြောက်နိုင်တယ်ဒီတရားမရှိဘူးဆိုရင်ဆိုရင်သာကြုံရင်လူတွေဟာအယုတ်ကျိုးပြတ်ပုံရဲလဲပြီးတော့အဲ့ရတယ်မှာလဲကြသွားလောက်အောင်ဆိုရင်တောကရောက်ကြတယ်ရှင်နဲ့ရင်းနေပူကြတယ်ငိုကြတယ်အဲ့ဒါဒီကြော်လွန်မှုအတွက်ကလည်းပဲတတိပဒတရားကိုအထုတ်ပါတတိပဒတရားအထုတ်လို့ရှိရင်ဆိုရင်တော့ကလေးကိုကြော်လာနိုင်ပါလိမ့်မယ်။ငိုကြွေးရတဲ့စိတ်ဆင်းရဲမှုတွေကိုကြော်လာနိုင်ပါလိမ့်မယ်။နောက်တစ်ခုကဒုက္ခတောမနတာနံတမအထင်ကမာယာ။ဒုက္ခဆိုတာကိုဆင်းရဲမှုခန္ဓာကိုယ်ယုတ်ခန္ဓာကိုယ်ကြီးမှာဖြစ်ပေါ်လာတဲ့နာကျင်မှုတွေကကာယကဒုက္ခလို့ခေါ်တယ်။စိတ်ထဲမှာနာကျင်မှုကစေရတိကဒုက္ခလို့ခေါ်တယ်။အဲဒီကာယိကဒုက္ခစေရတိကဒုက္ခလို့ဆိုရဲကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဒီနှစ်ခုဟာဘယ်တော့မှမဖြစ်အောင်လုံးဝချုပ်ငြိမ်သွားအောင်တတိပဒံတရားကိုကျင့်ပါနော်ကိုယ်ဆင်းရဲမှုကိုလည်းခံနိုင်သွားပါလိမ့်မယ်စိတ်ဆင်းရဲမှုတွေလည်းခံနိုင်သွားပါလိမ့်မယ်ဒီလိုဆိုလို့ရတယ်။အဲ့တော့တတိပဒံအကျင့်ကကိုယ်ဒီဆွမ်းဆောင်မှုတွေကိုပေးပါလိမ့်မယ်နောက်တစ်ခုကညာယတအဓိကမယညာယဆိုတာနိဗ္ဗာန်သွားတဲ့လမ်းကြောင်းမဂ္ဂင်၈ပါးအကျင့်တရားတော့နိဗ္ဗာန်သွားတဲ့လမ်းကြောင်းဆိုတာဘာလို့ဝိပဿနာကျင့်စေမယ်မဂ္ဂင်၈ပါးပုပ္ပဘကမဲ့လို့ခေါ်တဲ့ဝိပဿနာကျင့်စေအဲ့ဒီဝိပဿနာကျင့်စဉ်ကိုဆိုရဲနိဗ္ဗာန်သွားတဲ့လမ်းကြောင်းကိုတွေ့ရှိဖို့ရလဲပဲတတိပဒတိုက်သွားပါဆိုလိုတာတတိပဒတရားကိုကျင့်မဲ့ဆိုရင်နိဗ္ဗာန်လမ်းကြောင်းပေါ်ရောက်သွားပြီလို့ပြောတာနိဗ္ဗာန်လမ်းကြောင်းရနေပြီလမ်းဆိုတာလွယ်တယ်လေလိုအပ်တယ်လေရန်ကုန်သွားမဲ့ဆိုရင်မနက်လေးကနေရန်ကုန်သွားမဲ့ဆိုရင်ဟိုက်ဝေးလမ်းမပေါ်တက်သွားဒါလမ်းကြောင်းပေါ်ရောက်သွားတာလမ်းဆိုရင်ရောက်ပါပဲနော်ရန်ကုန်ကနေမန္တလေးလာတယ်လမ်းဆိုရင်ရောက်ပါပဲအဲ့ဒီလိုလမ်းကြောင်းပေါ်ရောက်တာ
ကောင်းကင်မှာနေရီလာရီလက်ပတ်နေတယ်ဆိုတဲ့သူလမ်းကြောင်းနဲ့သူသွားတယ်လမ်းကြောင်းမောရောက်ရင်သူလမ်းဆုံးဆိုတာပေါ်လာမှာဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့နိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်တွေအတွက်ဒါလမ်းကြောင်းတစ်ခုပဲတတိပရံကျင့်ကိုကျင့်လို့ရှိရင်နိဗ္ဗာန်ကိုဘယ်လမ်းကသွားရမလဲလို့မေးစရာမလိုတော့ဘူးအဲ့ဒီအကျင့်ကိုကျင့်နေကြအပြင်နိဗ္ဗာန်လမ်းကြောင်းရောက်နေပြီလက်ပတ်နေပြီလို့သူဆိုလို့လေအဲ့ဒါကိုညာယတ္တအဓိကမာယနိဗ္ဗာန်ယနိဗ္ဗာန်တသစ္စကရိယာယနိဗ္ဗာန်ဆိုတာကိုကိုထွေသိရှိဖို့သစ္စကရိယာဆိုတာကိုထွေသိတာမျက်မှောက်ပြုတယ်ဆိုတာမျက်မှောက်ဆိုတဲ့အဓိပ္ပာယ်ကကိုနော်ကိုစိတ်နဲ့သိတာမျက်မှောက်ဆိုတာမျက်မှောက်ဆိုတာမျက်စိအောက်ဒီလိုအဓိပ္ပာယ်ပြောတာကိုယ်ကိုယ်တိုင်မြင်တယ်ကိုယ်ကိုယ်တိုင်ကြားတယ်အဲ့ဒါမျက်မှောက်လို့ခေါ်တယ်နော်မျက်စိအောက်မျက်မှောက်ကိုယ်ကိုယ်တိုင်သိတယ်ကိုယ်ကိုယ်တိုင်ကြားတယ်အဲ့ဒါကိုပဲသစ္စိကရိယာနော်မျက်မှောက်ပြုတယ်လို့သုံးတာကိုတွေ့နိဗ္ဗာန်ဆိုတာကိုအပြောနဲ့မဟုတ်ပဲနဲ့ကိုယ်ကိုယ်တိုင်တွေ့ဘူးတယ်နိဗ္ဗာန်ကိုကိုယ်ကိုယ်တိုင်တွေ့ဘူးချင်းလို့ရှိရင်တတိပဒံတရားထုတ်ပါလို့ပြောတာအဲ့တော့မှာတတိပဒံသုတ်ရဲ့ကုံကြီးတွေကိုပြောမယ်ဆိုလို့ရှိရင်တရဝတွေကိုစင်ကြစေမယ်ကိရိတာညစ်ကြီးတွေကစင်ကြစေနိုင်တယ်ဒုက္ခပရိဒီဝကိုကျော်လွှားစေမယ်ဒုက္ခတော့နတ်တာကိုစင်ရခြင်းစိတ်စင်ရခြင်းနှိလုံးဝချုပ်ငြိမ့်သွားမယ်ညာယတအတိကမနိဗ္ဗာန်လမ်းကြောင်းကိုတွေ့ရှိမယ်နိဗ္ဗာန်အသစ္စကရိယာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်လိမ့်မယ်လို့နော်အဲ့တော့တတနာဝိသုဒ္ဓိယတောကပရိဒေဝနာသဗ္ဗတိကမာယဒုက္ခတောမနတနာအထေကမာယညာယတအထေကမာယနိဗ္ဗာန်တသစ္စကရိယာယလို့ဆိုတော့အဲ့ဒီမှာဧကယနာယေဒီကိုယ်ကြီးတွေကိုအခုလို့ဖော်ပြတာဖြစ်ပါတယ်နော်ကိုယ်ကြီးကိုအခုလို့ဖော်ပြတာတတနာဝိသုဒ္ဓိယတခုတောကပရိဒေဝနာသဗ္ဗတိကမာယတခုဒုက္ခတောမနတနာအတိကမာယတခုညာယတအတိကမာတခုနိဗ္ဗာန်တသစ္စကရိယာတခုဆိုအလုံး၅ခုပေါ့နော်၅ခုတို့တော့ခွဲလိုက်တဲ့အခါမှာဒုက္ခတောမနတကို၂ခုခွဲတယ်တောကပရိဒေဝကို၂ခုခွဲလိုက်တဲ့အခါအကျိုး9မျိုးဖြစ်တယ်အကျိုး9မျိုးဖြစ်တယ်ပေါင်းထားလို့ရှိရင်တော့၅ခုပဲနော်ကိုယ်ကြီးတစ်ခုစီခွဲလိုက်လို့ရှိရင်ခုနှစ်မျိုးဖြစ်တယ်အဲ့ဒါလိုပဲမှတ်သားရမှာဖြစ်တယ်ဒါကမဟာသတိပ္ပဏသုတ်လို့ဆိုရဲတိတိဒါဓမ္မရဲ့ကိုယ်ကြီးခုနှစ်မျိုးအကျိုးကျေးဇူးခုနှစ်မျိုးတနည်းအားဖြင့်၅မျိုးပေါ့နော်၅မျိုးလို့လည်းမှတ်တင်တယ်ခုနှစ်မျိုးလို့လည်းမှတ်တင်တယ်အဲ့တော့နောက်တစ်ခါမြတ်စွာဘုရားကအရိယဝန္တပဋိပဒအရိယဝန္တသုတ်ဆိုတာဟောတာရှိတယ်။နော်အရိယတို့ရဲ့အနှွယ်အရိယပုဂ္ဂိုလ်ရဲ့အစဉ်ဆက်အမျိုးအနှွယ်ဆိုတာနဲ့ပတ်သက်ပြီးတော့ဟောထားတဲ့နေရာမှာအဲ့ဒီမြတ်စွာဘုရားဟောထားတဲ့အရိယဝန္တ104ပါးဆိုတာရှိတယ်။အဲ့ဒီအရိယဝန္တ104ပါးနဲ့ပတ်သက်ပြီးတော့နော်ကိုယ်ကြီးကိုမျိုးဆိုပြီးတော့ပေါ်ပြထားအရိယဝန္တတုတ်ရဲ့ကိုကြီးကိုမျိုးအဲ့ဒါလေတိတိဒါတပါရဲ့ကိုမေတိတိဒါတပါရဲ့ကိုတော့ကိုပါပဲအဲ့ဒီကိုဦးကပါတော့ဆိုရင်နမတ္တကအက္ခိညာဒါကအရိယဝန္တတရားတွေဟာဒီကျင့်စဉ်ဟာတကယ်ကိုအစာဆုံးပေါ်လာတဲ့ကျင့်စဉ်ကောင်းနေတယ်မှာတော့နမတ္တကစလာတဲ့ကျင့်စဉ်ပဲနော်စာဆုံးရှိနေတဲ့ကျင့်စဉ်ဖြစ်တယ်အကေညာရတ္တိညာဆိုတာရက်ပေါင်းကြာလာပြီအခုမှအသက်ဆန်းထွင်တာမဟုတ်ဘူးရှေးကလေးကရှိတယ်ဒါကဒုတိယဝန်တိညာဖယားအဆူသူတွေရဲ့အနှွဲကြည်ကြွကြုတ်ကိုအထောက်ရတဲ့လမ်းစဉ်အဖြစ်သိရတယ်ဒါကတတိယပောရဏတကယ်ကိုရှေ့ကြဆုံးတရားဖြစ်တယ်လက်ဟောင်းတရားဖြစ်တယ်ဆိုလိုတာ
အရိယာပုဂ္ဂိုလ်တွေကျင့်သွားတယ်စွန့်သင်္ကန်းကြောင့်စေပစ္စည်းလေးပါးနဲ့ပတ်သက်ပြီးတော့နော်ရောက်ရဲ့တင့်တိန်နာတို့ဘာဝနာတရားနဲ့မွေးလျော်တယ်ဆိုတဲ့ဒီကျင့်စဉ်ကြီးဟာတကယ်ကိုအဝဝဆာအကျင့်ဖြစ်တယ်နိဗ္ဗာန်ရှိကြခဲ့တဲ့အကျင့်ဖြစ်တယ်အရိယာသူတော်ကောင်းနေရဲ့အနှဲ့ဆက်လို့သိရတယ်ဩရဏရှိကြတဲ့ကျင့်စဉ်ဖြစ်တယ်အတန်ကိဏဘသူအမှဒီကျင့်စဉ်ကိုမှားတယ်ဆိုပြီးတော့ပြဖြစ်ခဲ့တာမပြဖြစ်ရဘူးအတန်ကိဏပုပ်ပါပဲခိပဲကလာတော့ငါဒီတရားတွေနဲ့ပတ်သက်ပြီးတော့ရှုပ်ချပဲဖြစ်ခဲ့ဘူးဒါလည်းမရှိဘူးနတန်ကိယတိဂဏိခိမှလည်းပဲဒီတရားတွေကိုဘသူအမှမပဲဘူးနာသင်္ကိယိတ္တံတိနောင်ပွင့်မဲ့ဖရဆူလို့လည်းဒီတရားပဲလက်ခံမှာဖြစ်တယ်အပ္ပဒီကုဋ္ဌသဗ္ဗနိဟိပြပတိဟိဝိညုဟိပညာရှိတဲ့သမဏပြမနာတွေကဘယ်တော်မှဒီအရိယဝန္တတရားလေးမျိုးကိုစွန့်လွတ်တာမရှိဘူးဒီမှာလည်းပဲဂုံဤကိုချက်ရှိတယ်အရိယဝန္တကျင့်စဉ်ရဲ့ဂုံဤကိုချက်ဒါလေတေတိတာဓမ္မပဲမြတ်စွာဘုရားဟောတဲ့တေတိတာဓမ္မရဲ့ကိုယ်ကြီးကိုကျဲနော်နောက်တစ်ခုကအာနာပါနတတိနဲ့ပတ်သက်တဲ့ဝေသာလိတုံမှာဖော်ပြတယ်အာနာပါနတတိရဲ့ခုံကြီးအဲ့ဒါကိုသိဖို့လိုတယ်နော်အာနာပါနတတိဟာဘယ်လောက်စွမ်းဆောင်မှုပေးတယ်ဆိုတာအယံပြီးခေါ်ပေးခွေအနဘနတတိသမတိပါဝိတော်ဘုဟုလိကတော်အနဘနပေါ်မှာအနဘနဆိုတဲ့ပေါ်မှာအနဘနဆိုတဲ့ထွက်လေဝင်လေအာယုမောမှာတတိထားလို့ရလာတဲ့သမတိအဲ့လိုဆိုလို့เนาะတတိကတစ်ခုသမတိကတစ်ခုတတိမရှိရင်တော့ဘယ်မှမဖြစ်ဘူးတတိကတော့အလုံးမဲ့လိုအပ်တယ်เนาะတတိသည်စာနဲ့အလားတရန်တူတယ်အချို့ချက်ချက်အချင်းချက်ချက်စားပါရမင်းဆိုရင်စားသည်အလုံးအတွက်ဖြစ်တယ်လို့ပဲတတိသည်အလုံးသောတရားဓမ္မတွေအတွက်ပါရတယ်ဒါကြောင့်မို့အာနာပါနတတိထွက်လေဝင်လေပေါ်မှာနော်ထွက်လေဝင်လေကိုထွက်လေဝင်လေဆိုတဲ့အာယုံကိုစိတ်နဲ့တွေ့ဆုံပေးတဲ့တတိတရားအဲ့ဒီတတိတရားကိုမိပြုပြီးတော့ရလာတဲ့သမာဓိအဲ့ဒီသမာဓိရဲ့အကျိုးကျေးဇူးက၅မျိုးရှိတယ်အဲ့ဒါလည်းဂုံရင်၅မျိုးပေါ့နော်အာနာပါနတတိသမာဓိရဲ့ဂုံရင်၅မျိုးအဲ့ဒီအာနာပါနတတိသမာဓိကိုရရှိပြီကိုယ်တဏ္ဍမဖြစ်အောင်လုပ်တယ်အကျိတ်များစွာဖြစ်အောင်လုပ်တယ်ဆိုရင်အဲ့ဒီသမာဓိကစွမ်းဆောင်မှု၅မျိုးပေးနိုင်တယ်။အရေးချင်၅မျိုးပေးနိုင်တယ်။အဲ့ဒီ၅မျိုးကဘာလို့ဆိုရင်တန်တော်အဲ့ဒီသမာဓိရလာလို့ရှိရင်လူဟာလုံးဝငြိမ်သက်ပြီးအေးချမ်းသွားတယ်။ဒါတခုငြိမ်သက်တယ်အေးချမ်းတယ်။တန်တော်ဆိုတဲ့ကောင်ကငြိမ်သက်တာနဲ့အေးချမ်းတာနှစ်ခုစိတ်နှလုံးအေးချမ်းတယ်လူဟာရောက်ရမခတ်ဘူးငြိမ်သက်တယ်ငြိမ်သက်တာရဲ့အေးချမ်းတာငြိမ်သက်တယ်ဆိုတာလေးငြိမ်နေတယ်လို့ပြောကြတယ်ရေငြိမ်နေတယ်လို့ပြောတယ်လှုပ်ခတ်မှုမရှိတာကိုပြောတာအေးချမ်းနေဆိုတာအပုမရှိတာကိုပြောတာနှစ်ခုရှိတယ်နော်ဒီတတ္တဆိုတာငြိမ်သက်တယ်အေးချမ်းတယ်ငြိမ်သက်ခြင်းဟာလှုပ်ခတ်မှုမရှိတာအေးချမ်းခြင်းဟာအပုကင်းတာအဲ့လိုဆိုလို့အဲ့တော့အနာပါဒသတိသမာဓိကိုကိုယ့်ရင်ထဲမှာဖြည့်အောင်လုပ်လိုက်လို့ရှိရင်ညင်သက်တယ်အေချမ်းနဲ့ဆိုရဲကုန်အကျိုးကျေးဇူးရတယ်ပဏိတဘယ်တော့မှအဲ့ဒီအေချမ်းမှုညင်သက်မှုဒီသမာဓိတရားဟာအာရတဲ့လို့မရှိဘူးဘယ်နှခါလုံးလုံးจิตနာအာရမှုတင့်တိမ်သွားတာမရှိဘူးတခြားဟာဆိုရင်ဘယ်လောက်ကောင်းတဲ့အစားအစာပဲစားစားဝါသွားရင်မကြည့်ကြတော့နော်ဒီရကြတော့အဲ့ဒါလို့မဟုတ်ဘူးဘယ်နဲ့ကြိတ်မဲ့ရရရသမျှအတင့်တင့်အားရမှုမရှိဘူးလူချင်းနေတော့မယ်ပ
ဏိတအသေးစနကောစအစီအသေးစနကောစအသေးစနကဆိုတာဒီသမတိကိုနောက်တစ်ပါးတစ်ခုဆွတ်เสียမှာမလို့ပဲနဲ့ဒီသမတိတက်တဲ့နဲ့ပဲစိတ်နှလုံးအေးချမ်းမှုရတယ်ဆိုပါစို့ပြာကြီးကိုချိုးလို့တရားထည့်ရတဲ့ဆိုမရှိဘူးပြာကြီးကချိုးပြီးသားပဲအဲ့တော့ဒီသမတိလှုပ်ထားပြီးတော့ဒီငြိမ့်သက်အောင်ပိုကောင်းအောင်ဆိုပြီးတော့နောက်ထပ်ထပ်ဖြည့်เสียမလို့ဘူးလို့ပြောအသေးစနကနောက်ထပ်ထပ်ပြီးတော့တခုထည့်ဖို့မလို့အပ်ဘူးသူကနဲ့သူပြည့်စုံတယ်လို့ဆိုလို့တယ်အသေးစနကသူခေါ်စဝိဟာရတကယ်ကိုစိတ်ချမ်းသာကိုချမ်းသာနေနိုင်တဲ့ဂျိုးစိတ်ကျေလို့ရှိတယ်တာကတခုဥပ္ပနုပ္ပနိစပါပကေအကုသရေတပိဌာနသောအန္တရတပိတိဥပသမိတိဖြစ်ပေါ်လာသည်။မကောင်းတဲ့အကုသတရားတွေကိုချက်ချင်းကွဲပြောက်သွားစေနိုင်တယ်ဖဲရှာပြစ်တယ်အကုသိုလ်ဆိုတာမပေးရသေးရင်တက်လာမှာပဲမြူမုံနေလို့ပဲနော်ရေကြီးပေါ်မှာရှိတဲ့မြူမုံနေဟာမိုးရုပ်ရေရုပ်နဲ့ကဲသွားတဲ့အခါကျတော့လေးလေးမတိုက်လိုက်နဲ့တိုက်လိုက်လွင့်တယ်လားနော်လွင့်တက်လာတယ်အဲ့ဒါလို့ပဲအကုသိုလ်တွေကလည်းလူရဲ့တဏ္ဍမှာအာယုန်နဲ့ဆုံလိုက်တာနဲ့တပြိုင်တည်းလွင့်တက်လာတယ်အဲ့ဒီလွင့်တက်လာတဲ့အကုသိုလ်တွေကိုချက်ချင်းညှိအောင်ညှိသွားအောင်ချက်ချင်းပြောက်ကွဲသွားအောင်လုပ်လုပ်နိုင်တယ်။ဥမာမဲ့လူ့ဘဝမှာစိတ်ညစ်စရာပေါ်လာတယ်။တိတ္တပါဠိကချက်ချင်းဖယ်ပေးလိုက်တယ်။စိတ်ညစ်စရာပျောက်သွားတယ်နော်။စိတ်မချမ်းမသာစရာနဲ့ကြုံလို့စိတ်မချမ်းသာမှုဖြစ်လာရင်ဟောဒီတ္တပါဠိကချက်ချင်းပယ်လိုက်တယ်။အဲ့စိတ်မချမ်းသာမှုတွေကိုချက်ချင်းပယ်လိုက်တယ်။လောဘဖြစ်လာရင်ချက်ချင်းပယ်လိုက်နိုင်တယ်။ဒေါသဖြစ်လာလို့ရှင်လည်းချက်ချင်းပယ်လိုက်တယ်။မာမနတွေဖြစ်လာရင်လည်းချက်ချင်းပယ်လိုက်တယ်။မောဟဖြစ်ရင်လည်းတိတ္တပါရိကချက်ချင်းပယ်လိုက်တယ်။အကုသိုလ်တွေပတ်တဲ့မလာအောင်လုံးဝငြိမ်ချသွားအောင်ဖယ်ရှားပြစ်နိုင်တယ်။ပျောက်ကွယ်သွားအောင်လုပ်နိုင်တယ်ဆိုတော့အဲ့တော့အာနာပါနတတိတပါရိရဲ့အကျိုးကျေးဇူး၅မျိုးတိတိတာဓမ္မမှာမြတ်စွာဘုရားအဲ့လိုဟောတာနော်အဲ့တော့ဗုဒ္ဓရဲ့ဓမ္မကုန်ကြီးများအပိုင်းတစ်မှာဟိုအခုလိုအတိတိပတိဝေဒဓမ္မတေတိတဓမ္မဒီနှစ်ခုရဲ့ကုန်ကြီးချင်းနေရဒီလိုရှိတယ်ဆိုတာမှတ်သားပြီးတော့မြတ်စွာဘုရားရဲ့တရားတော်တွေဟာအဲ့ဓမ္မလေးနဲ့ပြီးတော့ဆွမ်းဆောင်နိုင်မှုလုံးကောင်းနေဆိုတာသိရှိနားနေပြီးတော့ဒီလိုကျိုးကျေးဇူးတွေရအောင်မိမိတို့ရဲ့ရင်နဲ့နှလုံးနဲ့ရအောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်းအလစုံအရှင်ဘုရားဘုရားတပည့်တော်တို့သည်ဓမ္မသိညာ